အားလုံးပဲမင်္ဂလာပါဒီဗီဒီယိုဖိုင်လေးမှာတော့တရေဝင်ပူတာငကားဝင်ပူတာမသေးကွဲဘူးနော်ဗီဒီယိုဖိုင်လေးကြည့်ကြရအောင်နော်ကိုကြီးကတော့ဘာလဲကားတယ်များလားကားရတယ်မပြတ်ပြားဘူးကြောက်တရားမဟုတ်ဘူးဗျာအဲ့လိုမြက်တာနဲ့လွတ်ကားရတယ်မပြတ်ပြားတယ်မူလားပြဖြစ်ချင်တာတော့မူလားပြဖြစ်ချင်တာဟုတ်ဗျမူလားပြကဲဘာဖြစ်ချင်တာတော့တိုက်ကဆိုရင်လည်းဘာလို့လိုချင်တာတော့လိုချင်တဲ့ဟာကိုပြကျောက်ကတော့ခေါ်ပါလားဆရာတော်တော့မထောက်နေဗျာနားလေမြက်တာရက်ခံမှာပဲခေါ်ခွင့်လည်းမရှိဘူးလေကဲဘာဖြစ်ချင်တာလုံးချင်တဲ့တိုင်းတာကိုလိုချင်တာဟုတ်ပြမဖြစ်ချင်တာတော့ကျောက်ခေါ်ပြဗျာခေါ်ခွင့်မရှိဘူးလေကလေးတွေကိုဒီမှာသာသနာပြုဖို့ဒီမှာချင်းချီသေးဟုတ်ဘူးခလေးတွေမဟုတ်ဘူးဘယ်သူတော့အကြောင်းထဲမှာရှိတဲ့ကောင်းတဲ့ကောင်းမနဲ့ခေါ်ပြီးကြောက်ပြမှာသူတို့ကဒီရွာကြီးရွာသားနဲ့ဘာတွေလောက်ထားတော့ကပြောခွနဲ့သားသိပြီတဲ့တရားဆရာမကိုယ်တိုင်ရဖက်ပြတောင်းမှန်တယ်ကဘာဖြစ်ချင်တာပြောကျောက်ကိတာမရှိကြောက်မလာဘူးရွာသားကဘာမှမလုပ်ဘူးကျောက်တောင်းချလာတာသူတို့ခေါ်ပြီးကြောက်ပြမယ်တောင်းချရဆိုရင်လည်းဒီနေ့ကိုတောင်းမှန်တယ်ဘာဖြစ်ချင်တော့လိုချင်တဲ့ဟာကိုလုပ်ချင်တဲ့ဟာကိုစိတ်တိုင်းရပေးမယ်အမေလွတ်လိုက်တာဗျအဲကောင်းကြီးခေါ်ခဲ့တယ်အမေကြီးအဆောင်တောင်းမှန်လားတောင်းမှန်လားသူ့ရဲ့သားတပည့်ဟုတ်ပြီတောင်းမှန်ရောက်လာပြီမလားကတောင်းမှန်ဖြစ်ချင်တဲ့အတိုင်းကိုဒီအမေကြီးရဲ့ပွဲလာကိုပြည့်စုံအောင်လုပ်ပြီးချင်းနေတယ်မို့လားချင်းနေလိုက်တော့နော်ဒီကခုနှစ်သားသမီးတွေဘယ်သူ့ကိုမှကစိတ်ကိုလျှော့ပြီးတော့မြစ်တာရက်ခံတဲ့သာသနာပြုနိုင်တဲ့ပုံကိုယ်တွေဖြစ်အောင်လို့နော်သူတို့မခွန်ကြောက်ပြန်လို့မရဘူးကြောက်တော့မှာဘယ်သူမှမလုပ်ဘာမှမလုပ်ဘူးတောင်းမယ်ပေးမယ်ညတိနိုင်အောင်မေးစီကိုင်းနေကလေးခဏလေးဒါမှမရဘူးလေနော်အကောင်လုံးတက်ကိုတောင်းမယ်ပေးမယ်နော်ဒီရွာတို့ရတဲ့ခဏသားသမီးတွေတဲ့သာသနာပြုတဲ့ပုံကိုယ်တွေသိသိခံပေးရမယ်နော်နော်ဒီနေ့နဲ့နော်ဒီနေ့နဲ့နော်ဒီနေ့နဲ့ဆိုကြဒီပြန်မပေးတဲ့ဆေးရည်တွေတောင်းတယ်ဟုတ်ရသာသနာပြုနိုင်တဲ့ပုံကိုယ်တွေဖြစ်ပြရတယ်ရကဖြစ်ချင်မှာဟုတ်ပြောနော်ဒီဘက်ကလမ်းတစ်ဖြစ်နေလို့နော်အမေရဲ့ပွဲလာအောင်နော်အမေရဲ့ပွဲလာအောင်နော်သာသနာပြုနိုင်လို့အေးချမ်းချမ်းနဲ့ဖြစ်ပြရသေးပြောချင်အောင်လို့နော်ဖြစ်ချင်တဲ့အဲ့ဒါရောက်လွှတ်လိုက်တာတော့ခေါ်ရတော့ပြန်ခဲ့တယ်တော့အမဲနဲ့လာတာဗျာအမေကိုလည်းအခက်ကိုလည်းတောင်းမှန်ပေးမယ်အကောင်လုံးစိတ်တိုင်းကြနော်ဒါပဲသူကဘုံဘုံကျောင်းလာတယ်ရှင်းနေပေးပါအမှားများအနေသားသမီးတွေရာလူရတာနဲ့ပြည့်ရှိခဲ့လို့ပေးလို့ဒီနေ့ဒီချင်းကစပြီးအမေကြီးရဲ့ကိုယ့်ရဲ့ပွဲလာမှာသာသနာပြုနိုင်တဲ့ပတ်သက်ဝင်ကျွန်တော်ပြောမတော်လည်းကျွန်တော်တူမှလို့ပြောပြတူပြောမှုဟိုတော့လေးကိုင်ထားတယ်လေးရှင်းလာဦးတော့ခုနကစိတ်ကန်းကြလုပ်ပေးရမှာနော်အကုန်လုံးလေးရှင်းပါခရီးထားလိုက်တာတော့ခရတော့ဒီရတရားလုံးဘူးဖို့မှာတရားနဲ့တရားလိုက်ခေါ်လိုက်တယ်နော်လောမဟာပြောပြတော့ဝမဟာလေးကိုပြောပြလဲပြခဲ့ဒီကပြောနော်အဲ့ဒါတော့မှကျုပ်မှခွာပြီဟုတ်ကဲတိုင်းနိုင်ရှင်းတိုင်းနိုင်တော့ဘာမယ်တော့ဘောင်းတိုင်းကငါးမီဝါခေါ်တဲ့ကငါးမယ်တိုင်းကများအောက်တော့ဆိုရင်ဖျားထားပြီးသာသနာပြုဖို့ဒီနေရာရောက်လာပြီဆိုရင်ကဲဘာဖြစ်ချင်တာတော့လိုချင်တဲ့စိတ်တိုင်းတာကိုပြောကဲဒီနေရာမှာအမှန်တရားလုပ်ပြီးခဲ့ရင်လည်းတင်တတ်ပေးပါနော်အပြစ်ရှိတယ်လည်းခုလိုပြီးလို့ခဏရသားသမီးတွေကိုတော့ဆရာမလောက်လိုက်ပါမားတော့လောက်လာတယ်တင်တတ်ပေးပါမားတော့ခါစားပါမယ်ဒီကျောင်းလိုက်တော့လည်းပြောပြောရွှေချင်းနဲ့ခါစားကွဲနေတယ်ပြီးရင်ကျင်းနေတယ်မဟုတ်လားကျင်းနေလားကဲဒီနေရာမှာတိုက်ကြောမလို့ဘူးဆိုရင်လည်းကဲကွဲတွေများနေတော့ကစုံလင်အောင်ပေးမယ်ကျင်းနေလားကျင်းနေလားကျင်းနေတဲ့ဆိုရင်ကဲဒီကလေးမှလည်းကနဗုဒ္ဓဦးသားလေးမှလည်းပန်းနေပြီဘောနေပြီနော်ကွဲတွေနဲ့ပြီးရင်ကျင်းနေပြီမဟုတ်လားကျင်းနေတယ်မဟုတ်လားကန်ဟောင်းပြောကြကန်ဟောင်းပြောရဲလင်းကိုကိုရဲလင်းကိုရင်းနေတဲ့လေးသမားရေးနေလိုက်ရေးနေလိုက်ရေးနေလိုက်နည်းနည်းလေးတောက်လိုက်နည်းနည်းလေးတောက်လိုက်ပြောတယ်ဆိုရင်လည်းပြင်းနေပါကဲပြောတယ်ဆိုရင်လည်းဖြစ်ချင်တာကိုပြောကဲမဖြစ်ချင်တာတော့ပြောခဏသားသမီးလေးကိုလာလည်းတောင်းမှန်တယ်လို့ဒီနေရာကိုဘာလို့ဖြစ်နေတာလဲသူကလည်းအမားပြုထားတာတော့ခဏသားသမီးကိုလည်းသားဆရာမကိုလည်းကမြစ်တာရက်ခံတာနော်တာရဏပြုကိုရောက်လာနော်ဆရာမဘယ်သူ့ဘောမှမကောင်းတဲ့စိတ်နဲ့ရောက်လာတာမဟုတ်တော့သိရနော်ဘာလို့ဖြစ်နေတာလဲဆရာမလေးပြောဒီကဒီကျောင်းနဲ့အဆောက်အအုံပါကဲဆရာမလေးကူညီမရောက်လာကြီးကဘာဖြစ်ရှင်တော့ပြောဒီကျောင်းထဲမှာစောင်းနေတိုက်ဆောက်ရတိုက်ဆောက်ရနော်ဒီကရက်ခါဆရာမကူညီဖို့ရောက်လာပြီနော်ဘာလို့ဖြစ်ရှင်တော့ပြောဘာလို့အချုပ်ခံထားဒီနေရာကျော်ကဆရာကြီးရဲ့ချုံးတဲ့ခံထားလာလား
ဟုတ်လား အော်လမ်းဆရာချုပ်ထား ဒီလေအောင်လန်းဆရာချုပ်ထားတော့ဆိုဆရာမသိတယ်အဲ့ဒါတို့ဖြီးပြီးကျင်းနေတယ်မို့လားကျင်းနေလားဒီထဲကိုဆရာမအကုန်လုံးကိုပဲချုံနှောင်ထားတာဟာတိုင်းတိုင်းတွေအကုန်လုံးဖြီးပြီးကျင်းနေတယ်မို့လားမကောင်းတဲ့ဆရာတိုက်ဖိုက်တယ်နေရှင်းပြီးကျင်းနေတယ်မို့လားဆရာမကမြတ်တာရက်ခံတာနော်ခொနဲ့သားသမီးတွေကိုလာဟိုတကယ်မလို့လားနော်မကောင်းဘူးဆိုတာကောင်းတယ်ဆိုတာဒီဝင်းစင်းနေတဲ့ပုံကမှသိရနော်လိန်မိုးလာတာလည်းမဟုတ်ညာမိုးလာတာမဟုတ်နော်ကဲမိုးလာတာနော်အဲ့ဒါဆိုကျင်းနေတယ်အေးကျင်းနေတယ်ဆိုရင်ဒီစီးနေတဲ့လက်ကြရှင်လေးကမောနေတန်းနေကျင်းနေလိုက်တော့နော်ဒီဆရာသမားကြီးရဲ့ချုံနှောင်ထားတာကိုဖြီးပြီးကျင်းနေပြီမလားကျင်းနေတယ်မလားကျင်းနေတယ်မလားရေလေးတိုက်လား ကဲဆရာမဒီရင်လေးတိုင်းမဲ့တောက်လိုက်ဦးနော်နည်းနည်းလေးဝင်အောင်တောက်လိုက်ပါ ဝင်တောက်တော့တောက်နေ ဒါရနာပြုကိုရောက်တာကျင်းနေဒီလိုက်မာယူစီအနေသားသမီးတွေကြောက်တာအားလုံးကိုကျင်းနေပြီးလိုက်အဒီတော့အဒီလိုဖြစ်တယ်ဘာလို့ဆက်ဆက်တော့ကြောက်အောင်ဆက်ဆက်ပါမလို့ပါမလို့ပါဒါကလည်းဒီစီးနေခဏကိုဒီမှာပုတ်ကနေတော့ပုတ်လို့ပါဘာတွေကိုဖြစ်စေချင်တော့ဘာတွေလုပ်ပြအောင်ဘာတွေလူတွေတော့အားဒီချုံနှောင်ထားဒီထက်မြကချုံနှောင်ထားတာရှိသေးလားဟုတ်လားရှိသေးလားဝေး ဟုတ်ကဲ့ပါဗီဒီယိုဖိုင်လေးကဒီလောက်ပါပဲเนาะအားလုံးကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ channel ကိုလည်း like subscribe နေသွားပေးပါလို့တောင်းဆိုပါရစေ